ဆာလံချံခန်းကြီး139အငယ်1မှ4ဘာဘူးလိုမြစ်တို့အနားမှာငါတို့သည်ထိုင်၍ဇီးုံမျိုးကိုအောင်းမေ့လျက်ငိုချွေးကြ၏ငါတို့ဆောင်းများကိုလည်းထိုအရက်တွင်မိုးမခန့်ပင်တို့၌ဆွဲထားကြ၏ကြောင်းမူကားထိုအရက်၌ငါတို့ကိုဖမ်းသွာချုပ်ထားသောသူနှင့်ငါတို့ကိုနှင်းဆဲသောသူတို့ကဇီးုံတီချင်းကိုငါတို့အားဆိုကြလော့ဟုတီချင်းဆိုတဲ့ကို၎င်းရှင်လန်းသောအတန်ကို၎င်းငါတို့၌တောင်းကြပါသည်တကားတကြွန်းတနိုင်ငံ၌ဒါရတ်ဖျားဤတည်ခြင်းကိုအဘယ်သို့ဆိုရပါမည်နည်းအငယ်ငါမကိုအိုယေရုရှလင်မြို့တင့်ကိုငါမေ့လျင်ငါလျက်ရလက်တီမိမိအတက်ကိုမေ့ပါစေတင့်ကိုငါမအောင်မေ့အမျက်ဆုံးသောဝမ်းမြောက်ခြင်းအကြောင်းထက်ယေရုရှလင်မြို့ကိုအမျက်မထမ်းလျင်ငါရှာသည်အာကောင်၌ကပ်ပါစေအိုထာဝရဖျားယေရုရှလင်မြို့၏နေ့ရက်အချိန်ရောက်သောအခါမြို့ရိုးကိုအမြင့်တိုင်အောင်ရှင်းလိုက်ကြရှင်းလိုက်ကြဟုဆိုကြသောအီဒုံအမျိုးသားတို့ကိုအောင်းမေ့တော်မူပါဖြစ်စည်းတတ်သောဘာဘူးလုံမင်းသမီးတင်သည်ငါတို့၌ပြုသည့်အတိုင်းတင်၌အပြစ်ကိုဆက်ပေးတော်သူသည်မင်္ဂလာရှိ၏တင်ဤသူငယ်တို့ကို ꀀ ယူ၍ကြောက်ပေါ်မှဆောင်တော်သူသည်မင်္ဂလာရှိ၏